မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွင့်ထားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီးတိုင်းသားမျိုးတော်အင်အားစုတွေပြည်သူ့ကော်မတီတက်မတော် PDF တပ်သားတွေပြည်သူလူထုရဲ့အချိန်ဟောမြန်မာလာတော့တိုက်ပွဲတွေတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ကျွန်တော်ຫນွေဦးလင်းပါပထမဆုံးအနေနဲ့စကိုင်းတိုင်းတမူပလဲနယ်ချောင်းဦးတွင်စစ်ကောင်စီတပ်ဖွဲ့များတိုက်ခိုက်ခံရပြီး16ဦးသေဆုံးတဲ့တွေ့ရင်ကိုတင်ဆက်မှာပါ။စကိုင်းတိုင်းတမူးမြို့မြို့မှဆက်နယ်မြေဆောင်ကကြီးရက်ကွက်နန်းဖာလုံအထက်တန်းချောင်းခွန်း၌တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုယမနေ့ဧပြီလ18ရက်နေ့ည9နာရီတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တမူးမြို့တရင်တင်နှင့်တရင်နှစ်ဤအထူးကွန်မန်ဒိုပူးပေါင်းတပ်ဖွဲ့များကအလစ်ငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရာစစ်သား4ဦးသေဆုံးသွားကြောင်းတရင်ရရှိပါတယ် PDF ဤတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်မှတပ်ချက်အစ်င့်တဦးပါဝင်စစ်သား4ဦးကျောင်းရှိလမ်းမပေါ်တွင်သေဆုံးကြောင်းကာကွယ်ရေးတပ်ဖွဲ့များအောက်မင်းစွာစုခွာနိုင်ကြကြောင်းရင်းနောက်တမူးမြို့ဘက်မှလူနာတင်ကားများနှင့်စစ်ကားများရောက်ရှိလာပြီးသေဆုံးစစ်သားများအလောင်းကိုကောက်ယူသွားကြောင်း PDF တမူးတရင်တစ်ကတရင်ထုတ်ပြန်ပါတယ်ပလဲမြူနယ်မင်းတိုင်ပင်ရွာမှာထွက်ခွာလာသောခမရ386မှာအင်အား120ခန့်ပါသောစစ်ကြောင်းကိုဂျင်းနင်းကြီးရွာမြောက်ဖက်အမှတ်6စေပေါင်းအနီးတွင်ယနေ့နက်10နာရီခန့်အချိန်ပလဲပြည်သူ့ကာကွယ်တပ်ဖွဲ့ဌာနချုပ်အဖွဲ့ပလဲမြူနယ်တရင်တက်တရင်နှင့်မြိုင်ဟီးရိုးဂျန်နရေးရှင်းဂရီလာရင်ဂျာနှင့် Local PDF များကပူးပေါင်းရေးပျောက်ကြားတိုက်ခတ်ခဲ့ရာစစ်ကောင်စီဘက်မှ4ဦးခန့်ထိခိုက်ဒေဆုံးကြောင်းကာကွယ်ရေးဝန်များကအထူးခိုင်မရှိစုခွာနိုင်ခဲ့ကြောင်းသိရှိရပါတယ်အလားတူယမနီနနက်၈နာရီခန့်တွင်ချောင်းဦးမြို့နယ်မှာထွက်ခွာလာသောစစ်ကားနှစ်စီးကိုချောင်းဦး Local Defense Force CHULDF နှင့်မဟာမိတ်ညီနောင်တပ်ဖွဲ့များကပူးပေါင်း၍ချောင်းဦးမြို့နယ်ငားရွှေရကြားတွင်အဝေးထိန်းစနစ်ဖြင့်မိုင်းခွဲတိုက်ခတ်ခဲ့ရာစစ်သား၈ဦးနေရာတွင်ပွဲချင်းပြီးသေဆုံးက၄ဦးဒဏ်ရာပြင်းထန်ကြောင်းသိရရှိပါသည်စစ်တပ်ပွင့်ကားတစ်စီးအန်စာတုံးတစ်စီးဖြင့်လာသောစစ်ကောင်စီတပ်ဖွဲ့များကိုဒေသကာကွယ်တပ်ဖွဲ့များကမိုင်းဆွဲတိုက်ခတ်ခဲ့ပြီးအောင်မြင်စွာစုခွာနိုင်ခဲ့ကြောင်းသိရှိရပါသည်မကွေးတိုင်းထီလင်းမြို့နယ်ရေမျက်နှာကြီးရွာနီးကင်းလယ်နေသောရဲငါးဦးကို YDF ထီလင်းတပ်ဖွဲ့၏ကွန်မန်ဒိုတပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်ရာရဲတဦးသေဆုံးပြီးရဲတဦးဒဏ်ရာရရှိကြောင်း YDF ထီလင်း B3 ရွှေစွန်ညိုကသတင်းထုတ်ပြန်ပါတယ်။ April 18ရက်နေ့နနက်8နာရီ30အချိန် YDF ထီလင်း B3 ရွှေစွန်ညို၏အထူးကွန်မန်ဒိုတပ်ဖွဲ့မှတပ်ဖွဲ့ဝင်၅ဦးထီလင်းမြို့နယ်ရေမျက်နှာရွာအတွင်းစိုက်ကယ်နှစ်စီးနှင့်ကင်းလည်နေသောရဲ၅ဦးကိုပြစ်ခတ်တိုက်ခတ်ခဲ့ရာရဲတဦးသေဆုံးပြီးရဲတဦးပြင်းထန်ဒဏ်ရာရရှိခဲ့တာပါထိုတိုက်ပွဲတွင် B3 SSN မှ KMS အမျိုးအစားစိုက်ကယ်တစ်စီး HK33 အမျိုးအစားတနက်တလက်နှင့် G24000 ဘာဂျီပေါက်တစ်ခုအားသိမ်းဆီးရမိခဲ့ကြောင်းသိရှိရပါသည်ရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်335တဖာလုံးတွင်တက်ဆွဲထားပြီးအနီးကျွရများနှင့်ခီးသွွားပြည်သူများကိုဒုက္ခပေးနေသောဘုံမူကြီးဥဆောင်သောကင်းကေကိုဧပြီလ18ရက်နေ့နနက်9နာရီအချိန်တွင်လက်နက်ကြီးလက်နက်ငယ်များဖြင့်ဝင်ရောက်တိုက်ခတ်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်များစွာအထိနာခဲ့ကြောင်းကြောက်စင်နဂါးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတွေကပြောဆိုပါသည်နောက်ဆုံးအနေနဲ့ပေါင်းထွေတွင်တကြံတွင်တိုက်ပွဲစစ်တပ်ဘက်မှ73ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်မှာပါ။ပဲခူးတိုင်းပေါင်းထွေမြို့နယ်အရှိလဲပင်ကြီးရွာတွင် PDF များနှင့်စစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားရာ April 15ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်10ဦး April 16ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးကြောင်းနှင့်ဗိုလ်တအူး6ဦးပြတ်ထွက်သွားကြောင်း April 19ရက်နေ့တိုက်ပွဲတွင်မူစစ်တပ်ဘက်မှအကြအဆုံးမသိရှိရသေးကြောင်းပေါင်းထွေ PDF မှတာဝန်ရှိသူတအူးထံမှသိရှိရပါတယ်ခင်ဗျာ